Hello, Pang Song Kong. My name is Wife Fogolo again from brighttimenewmark.com. Good job, what did the first part activity of being Sam? Let's have a message to the other chat to Chupa. I know so many first ma, I did a friend that get it and made it and a cool yawby at what Jimmy. Yeah, the cool yawby, get main or yawby. Now get it and your original activity to Gujin Yabime and drawing name x equal to a lower jaw GET cat DDD down will be Helen. See. အမရီဖတ်စ်မှာလုတ်တဲ့နောက်ခဲ့ပြီးသွားရဲ့ဆိုကျွန်တော်တို့ဒီဘက်ကစာပြီးအလုပ်လုပ်တော့မယ်။နံပါတ်1ကျွန်တော်မေးကိုတစ်ချက်ပြန်ကြည့်လိုက်ရင်မေးမှာကျွန်တော်အလုပ်လုပ်မှာ play တကန် play nice music ကိုခလုံးနေလိုက်ရင် music စာပြီး play မှာဟုတ်ပြီနော်။အဲ့တော့ကျွန်တော် music လိုတယ် music လိုတော့ကျွန်တော် desktop မှာရှိရဲ့ကျွန်တော်တော်ဒီတစ်ချင်းတစ်ပုတ်ရှိတယ်။ AC ကိုတွားယူလာမယ် control C နဲ့ပြီးရင်ဒီမှာလာပြီးတော့ resort is file မှာ right click တော့ new ဆိုပြီးတော့ folder တစ်ခုတည်ဆောက်မယ် iw raw လို့နာမည်ပေးမယ်။အဲ့ဒီထဲမှာကျွန်တော်တစ်ချင်းဝင်လာထည့်ထားလိုက်မယ် snare တစ်ချင်း good အဲ့တော့ကျွန်တော်ဒီ play next music ကို click နေစနေတချင်းကို play မှာဖြစ်တဲ့အတွက်အဲ့ဒီလုပ်ငန်းတွေကိုကျွန်တော် number 1သွားလုပ်မယ်။အဲ့တော့ play next music က tv title ဖြစ်တယ်နော်။ဒီစပြန်ကြည့်မယ် play next music ရဲ့ id ကို tv title နော် play next music က good အဲ့တော့ကျွန်တော်လာပြီးအဲ့တော့ play next music က click နေလားမနေလား number 1နားထောင်အောင်မယ်။အဲ့ဒါကြောင့် tv title title ပေါ့။ဟာဒီစာမှာ title တော့ sound of the lexan နော်။disk ကိုပေးထားလိုက်မယ်ကျွန်တော်။အမလို့ disk ကိုပြီးလဲဆိုတခြား button တွေလည်း click နှိပ်အောင်အဲ့ဒါလည်းနားထောင်အောင်ပါတခါနားထောင်လိုက်ရအောင် tv sorry pdf sa.sa.onclickxana ပေါ့အဲ disk လို့နားထောင်ရမယ်အဲ့လိုပဲ pdf safr.sa.onclickxana ဆိုပြီး disk ကိုပြီးရလိုက်အဲသုံးခုရှိတော့ဒီမှာလာပြီးတော့တစ်ချက် mouse talk အရင်ကတည်းကဒီမှာရှင်းပြခဲ့တဲ့အတိုင်း implement လုပ်ပြီးတော့ implement method ကိုထည့်ထားပြီးသုံးခုတွေကတစ်ခုဖြစ်နိုင်တဲ့ကြောင့်ပါလဲစင်မလဲဆွနဲ့ဆက်လိုက်ရဲ if နဲ့ဆက်လိုက်ကြိုက်တာနဲ့ဆက်ကျွန်တော်ကတော့ switch နဲ့ signature ဖြစ်တဲ့ကြောင့် get id ပြီးရင်သူ့ကျွန်တော်တို့က case အတော့ id တော့ tv title ဖြစ်ခင်ဘာလုပ်မလဲဆိုတော့ပြောမယ်ပြီးရင်ကျွန်တော်က csc case r.id.pdfs ဖြစ်ခင်ဘာလုပ်မလဲပြောမယ်ပြီးရင် create case r.id.pdfs ဖြစ်ခင်ဘာလုပ်မလဲပြောမယ်ဒီလိုကိုအားလုံး okay ပါရဲ့ကျွန်တော်အဲ့တော့ကျွန်တော် title ကိုနှိပ်တာပဲအခုအာယုံဆိုင်လာအောင်ပဲ title ကိုနှိပ်ခင်ဘာလို့မလဲ music ကို play မယ်ဆိုတော့ကျွန်တော်က media player object လေးတစ်ခုဒီမှာတည်ဆောက်လိုက်မယ်ကျွန်တော် private mdia media player player mp ဒီမှာလာပြီးတော့ mouse ထောက်ပြီးတော့ media player ကို import လုပ်ပြီးလိုက်ဒီမှာ live media player object တည်ဆောက်ပြီးတော့ reference ခိုင်းလုပ်ပြီးတာပဲဒါပေမဲ့မ play တော့မ play သေးဘူးဆိုတော့ကျွန်တော်က mp is equal to mdia media player player.create ဆိုပြီးတော့ကျွန်တော်ဘယ်ကနေဖန်တီးမှာလဲဆိုတော့ raw folder တွေကနေဖန်တီးမှာနော်အဲ့တော့ကျွန်တော်က raw folder တွေကဘယ်လိုလဲ get i get function get sorry ဒီ class ကိုပြရမှာဆိုပါရမီတာနှစ်ခုပါတယ်ဗျာကျွန်တော် create မှာတစ်ချက်လာကြည့်လိုက်လာကြည့်လို့မရအောင်ဖြစ်နော်ဒီကမလာရ main ပေါ့ဗျာတကယ် main class ပေါ့နော် back class မှာ play မှာလဲဆိုတော့ main main.dist လို့ပြီးလိုက်ပြီးတော့ resort id ကကျွန်တော်တို့ဒီ r ရဲ့ url မှာအဲ့တော့ r.iwgrow. ဆိုပြီးတော့ snippet တစ်ချင်ကိုယူပြီးလိုက်ကဲဆေးရတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော် media player ကိုစ play မယ်ဒါပေမဲ့ဒီမှာစ play မှာမဟုတ်ဘူးဒီမှာစ play mp.str ဒီ stat ဆိုရင်ဒီမှာစ play ရတဲ့ on create method မှာစ play ရဖြစ်တဲ့ကြောင့် application စစဖွင့်ရင် play နေမယ်ဆိုတော့အဲ့အချိန်မှာမ play ချင်ဘူးဘယ်အချိန်မှာလဲဆိုတော့text view ကို click နေတဲ့ဟဲ့ဒီအခြေအနေမှာအဲ့တော့ကျွန်တော် mp.strd start လို့ခေါ်လိုက်မယ်အဲ့တော့ဟဲ့ဒီ on click method တွေနှက်ခေါ်လို့ရတာ media player audio global တိဆောက်ခဲ့လို့နော်ဒါပေမဲ့အမြဲတမ်းမ play နေခြင်းဘူးကျွန်တော်က activity ပြောင်းသွားတဲ့အချိန်ကျရင်ဖြစ်ဖြစ် activity ရဲ့ on pause တဲ့ရောက် on stop on destroy ပြင်းဖြစ်သွားရင်ဖြစ်ဖြစ်ပေါ့ဗျာနော် on pause တဲ့ရောက်သွားရင်ကျွန်တော်ရက်လိုက်မယ်ဗျာနော် activity မှာ on pause တဲ့ဆိုရှင်ကျွန်တော် on create လို့ပဲ mp usc ပေါ့ on pause ဆိုတာအဲဒါကြတော့ life cycle ရဲ့ method တစ်ခုဖြစ်တဲ့ activity ဖွင့်လာတဲ့အလိုလျောက်အလုပ်လုပ်တဲ့ activity ကို extract လုပ်ထားရတယ်ကျွန်တော်အဲ့ကြရင် mp.pause pause လို့ပေးထားမယ်လို့ဒါမပေးသေးဘူးဗျာခဏကျွန်တော် off ထားအောင်ဘာဖြစ်လဲဆိုအခြေအနေကြည့်ရမယ်ရှိလို့ကျွန်တော်ပြရမယ်နောက်ဆိုတဘောမပေါအောင်ပါဆိုလို့အဲ့တော့ media player တော့ကျွန်တော် media player ကိုတော့ကျွန်တော် play ထားပြီ emulator ကို run ရတယ် run ထားလိုက်အောင် launch မရနာလို့မေးဒီကောင်ကကြာနေမှာခဏကြာနေအဲ့ကျွန်တော်ဒီကောင်ကခဏပိတ်ထားလိုက်အဲ့တော့ကျွန်တော်ဘာလုပ်ခဲ့ရလဲဆိုတော့ hey text view title text လေးမှာ click နှိပ်တဲ့ခါကျရင် media player ကို play ဖို့လုပ်ခဲ့တာ play ဖို့လုပ်တဲ့ခါကျရင်ကျွန်တော်ဒီမှာနည်းနည်းတော့မေးပါတယ် mp.create ဆိုပြီးတော့ဒီမှာကျွန်တော် parameter တကယ်ဆိုပြရမှာ mouse ထောင်းကျွန်တော်အများကြီးဒီ okay ဒီမှာပြရတယ် media player object context လို့ရတယ်ဒါမှ media player object မှာ context လို့ရတယ် context ဆိုတာ d class ကိုပြောတာเนาะ
ဲ့ဒီ class ကိုကျွန်တော်တို့တွားယူပေးပြီးကြရင်resource id ရှိတဲ့ arrow id ဆိုတာမပေါ်လို့ဖြစ်နေတယ်เนาะ android မှာကျွန်တော်က java ကလိလာလွယ်တယ် android ကလည်းလိလာလွယ်တယ်ဒါပေမဲ့သူတို့ဆီမှာရှိတဲ့ api တွေကိုလိလာတကယ်ယူအသေးစားခက်ခဲဘာလို့ဆို API ရ API တွေကအများကြီးပဲ900ကျော်ရှိရတယ်เนาะအဲ့တော့ mp.play ဆိုပြီးစပြီး play နေပြီခဏစောင့်ကြည့်လိုက်ကျွန်တော်တို့ကနောက်ဆောင်ကြည့်နေလို့အပေါ်ပဲကျွန်တော်အဲ့ဆိုရင် BDN SAF ကို click နေလုံးမဲ့လုံးလေးကိုခဏတွားလောက်ထားမယ်။ဘာလို့မှလဲ BDN SAF ကို click နေတဲ့ခါကျရင် SAF ကနောက်မှာဒီက text view လေးကိုလှမ်းယူပြီးတော့ SAF ကနေပြီးတော့ click နေရင်ဟိုဘက်က text ဟိုဘက်က text view တစ်ခုကိုလှမ်းပို့ဝင်မယ်။ဒီဘက်ဟိုဘက်တော့ဒီ editor ခင်မှာရိုက်တဲ့စာကိုလှမ်းယူမယ်ဗျာ။ SAF ကို click နေတဲ့ခါကျရင်လှမ်းယူပြီးတော့ဟိုဘက် class ကိုလှမ်းပို့ဝင်မယ်။ဟုတ်ပါ class ကို intern တစ်ခုနဲ့ပို့ပေးမှာပေါ့နော်အဲ့တော့ PDN SA ကို click နဲ့ဒီ SA ကို click နဲ့ရင်နံပါတ်1ကစာရယူမယ်နံပါတ်2ကဟိုဘက်ကိုအိတ်စာရပို့ပေးမယ်အဲ့တော့စာရယူမယ်ဆိုအလုပ်ကိုသွားလုပ်မယ်စာရဘယ်ရယူမှာလဲကျွန်တော် ET import ထည့်ရယူမှာဖြစ်တဲ့တော့ကျွန်တော်ဒီမှာလာရတော့ SCI string လို့မလို့ကိုယ်နဲ့အပေါ်မှာဒီစောက်လိုက်မယ်အောက်ကောင်ကောင်လည်းတော့မှာလို့ STRG string str is equal to ET import ထည့်ရမှာကျွန်တော် get tsc text ဆိုပြီးစာရလမ်းယူမယ်.toString စာရဖြစ်ပြောင်းမယ်။အဲဘာလုပ်လိုက်တာလဲ။ကျွန်တော်က hari edit text တွေက et import တွေက dot ဆိုပြီး get text ဆိုရင် hari ကပေးတဲ့ရေးတဲ့စာရကိုလိုက်ရပြီးတော့ .toString ဆိုပြီး string ပြောင်းလိုက်။ character value ဖြစ်နေမှာဆိုတော့ပြီးတော့ကျွန်တော် str ရလာပြီ။ရလာတဲ့ str ကိုမှဟိုဘက်ကိုပို့ပေးမှဖြစ်တဲ့ကြောင့်ဒီမှာလာပြီးပို့ပေးအောင်ကျွန်တော် internet နဲ့ပို့ပေးမယ်လို့ပြောတာရပြီ။ကျွန်တော်ဒီ application ကိုလမ်းကြည့်လို့ရပြီဖြစ်တဲ့ကြောင့်လမ်းကြည့်မယ်။ PM channel နှိပ်လိုက် android application ပြန်လာမယ်ပြော yes save change ခါဆောင်လိုက်ပြီးတော့ on pause မှာဟိုးစနားလို့ပြောတယ်။အော်တချင်းကိုပိတ်မယ်လို့ပြောထားခဲ့တယ်။ဒါပေမဲ့ပိတ်ချင်မှပိတ်ပါ။အမှ emulator နဲ့ run လိုက်ပြီ။ခါဆောင် app load လုပ်နေပြီ။ကျွန်တော် title ကိုနှိပ်ရင်တချင်း play ရပါနော်။ install လုပ်နေပြီ啊ဒီ title ကိုတစ်ချက်နှိပ်လိုက်ပြီးစပယ်ရအောင်။ပါပလေးပါရနော်။ Yo yo. Now Benny Cho. 1 2 3. Shit. And in our ease. Yeah. Yeah. There we go ပြတ်တော့။ဟုတ်ဒါတစ်ချက်ပလေးတာပါဗျာ title ကိုနှိပ်လိုက်တာပါပဲ။အဲ့တော့ကျွန်တော်က on pause မှာ stop လို့အောင်မယ်အဲ့ဒါဆိုရင်ကျွန်တော် stop ခြင်းနဲ့ဆိုရင်ခဏရက်လိုက်မယ်ရက်တယ်ဆိုတာတခြား activity ရိုက်တော့ရောက်တော့ရင် on pause ပဲနော်အမှ mp.pause တို့တစ်ချက်လာလိုက်မယ်ဒါကဘာလို့ဒါလဲဆိုတော့ကျွန်တော် play နေတဲ့ music လေးကအဲ့ဒီ activity မှာကျွန်တော်ရှိနေတဲ့ play နေလေးပဲဒါပေမဲ့တခြားကျွန်တော်တခြား activity ကို divert လုပ်လိုက်ပြီဆိုရင်လည်းစပြီးရက်သွားလိုက်မယ် okay good အခုနံပါတ်1အချက်ဖြစ်တဲ့ကျွန်တော်ကဟဲ့ edit text တွေကတံပိုး bdn sa ကို click နဲ့ယူမယ်လို့ပြောတယ်အဲ့ဒါကိုယူပြီးသွားရင်မှ click နှိပ်တဲ့အချိန်မှာကျွန်တော်ဘာလုပ်လဲ bdn တဲ့ text ကိုယူမယ်မနေ့ပဲယူထားတာဗျာကြိုပြီးတော့ click button click နေတာနဲ့ယူထားရတဲ့ပုံပဲထားလိုက်ပါတော့ဟောဘာလို့ဆိုတော့ကျွန်တော်တကယ်ယူမယ်ဆိုတူမနှိပ်မှယူမယ်ဆိုရင်ဒါကဘ ᱹ ရုကိုနှိပ်နေဒီကောင်ကဆဖမ်းထားရတယ်เนาะပြီးမှကျွန်တော်အဲ့နှိပ်တဲ့ကောင်ကဘ ᱹ ရုဖြစ်လဲလို့စစ်မှာအောင်အဲ့တော့ဒီမှာကျွန်တော်က edit task ကိုလမ်းယူတယ်ယူပြီးတော့ sc တဲ့ကိုထည့်ပေးတယ် sc ကမှဘယ်ကိုသွားမှလဲဆိုကျွန်တော်ဒုတိယ activity ကိုသွားလိုက်မယ်ဒုတိယ activity ဖြစ်တဲ့ get data ကိုလမ်းပို့ပေးလိုက်မယ်ဒီကဲကိုလမ်းပို့ပေးဒီ get data ယူပြီးတော့အဲ့ let task ဆိုတဲ့နေရာမှာလာပေါ်ပြပေးလိုက်မယ်ဇာတာအောင်အဲ့တော့ကျွန်တော်ကစပြီး intern ကိုတိဆောင် IDN intern i is equal to new IDN intern သူကဘယ်ကနေဘယ်လိုတော့မှလဲဆိုတော့ main.disk ကနေပြီးတော့ main.disk ကနေပြီးတော့ဘယ်လိုလဲဆိုတော့နာမည်က getdata.class ကိုသွားမှာသွားတဲ့ခါကျရင် UI မသွားတော့ကျွန်တော်ကတန်ဖိုးတစ်ခုထည့်သွားမှာဆိုတော့အဲ့ဒါကိုကျွန်တော်တစ်ချက်ရှင်းပြမယ်ကျွန်တော်ကဘယ်လိုသွားမှာလဲဆိုတော့ဟဲ့ဒီ main.disk ဆိုတဲ့ class ကနေ getdata.class ကိုသွားမှာသွားတဲ့ခါကျရင်ကျွန်တော်ကစာရတန်ဖိုးတစ်ခုပို့လိုက်ခြင်းလေဟဲ့ဒီကစာရတန်ဖိုးတစ်ခုဒါကစာရတန်ဖိုးလေးပေါ့မစားတော့ပို့ရိုးရိုးပို့လို့များကျွန်တော်ဘလူးနဲ့ပို့ရမှာလို့ကျွန်တော်အရင်ပြတာကဟိုကောင်စာပို့နိုင်တဲ့ကောင်ဖြစ်တဲ့ internet တွေပြီးပို့ရအောင်ဟာလားဒီ internet တွေပြီးပို့ရအောင်ဒီ internet တွေပြီးပို့ရအောင်ဒီ internet ကောင်ဒီကနေဒီကိုသွားမှာလေနော်အဲ့တော့အဲ့ဒီ internet ကိုထည့်ပြီးပို့ရမှာဆိုတော့ internet ကိုကျွန်တော်ရိုးရိုးထည့်လို့မရဘူးအထုတ်နဲ့ထည့်ရတယ်အဲ့ထုတ်ကျွန်တော် bundle လို့ခေါ်တယ်အဲ့တော့ကြိုးပို့ရတဲ့စာရကိုအထုတ်ထည့်ကိုထည့်လိုက်တဲ့ bundle တွေကိုအဲစာရကိုစပြီးတော့အထုတ်ထည့်ကိုမထည့်ခင်ကျွန်တော်ဗားနဲ့ထည့်ရခဏလေးအထုတ်ထည့်ကိုမရောက်လို့ကျွန်တော်ကစာရကို key နဲ့တော့နဲ့ပိတ်ထားတယ်နံပါတ်1တော့နဲ့ပိတ်တယ်ပြီးတော့ကျွန်တော်အဲတော့နဲ့ပိတ်ထားတဲ့စာရကိုမှအဲ့ဒီအထုတ်ထည့်ကိုလမ်းထည့်အထုတ်ထည့်ကိုဒီလိုလမ်းထည့်လိုက်မယ်အဲ့အထုတ်ထည့်အထုတ်ကူမှကျွန်တော်က intern ကိုတည်ဝါခိုင်းလိုက်မယ်ဒီ intern ကိုတည်ဝါခိုင်းလိုက်မယ်နော်
ဒီအင်ထက်ကိုတည်သွားခိုင်းလိုက်မယ်အဲ့တော့ဒီအင်ထက်ကတည်သွားပြီးဒီမှာလာချနိုင်မယ်ဟုတ်တော့အဲ့တော့ချလာတဲ့ခါကျရင်ဒီအင်ထက်ကဘာကိုချလိုက်မယ်တော့ဟောဘန်ဒေးကြီးအထုပ်ကြီးကိုအရင်ချပေးလိုက်မယ် sorry ကျွန်တော်ဒီရန်နဲ့ပြနေတာမဟုတ်ဘူးအာအရင်ဆုံးတည်လာတဲ့အထုပ်ကြီးကိုဒီမှာချပေးမယ်ဒီဘက်အထုပ်ကြီးနေနေရောက်တာဟောဒီလိုက်အထုပ်ကြီးကိုချပေးအဲ့အထုပ်ကြီးကိုမှကျွန်တော်ကဘာလုပ်ရမလဲဆိုတော့တော့နေဖွင့်ယူပါမယ်တော့နေဖွင့်ယူတဲ့ခါကျမှကျွန်တော်တို့လိုချင်တဲ့ heavy text view စာသားကိုရလိမ့်မယ်အဲ့စာရအောင်ယူတော့ရမယ်အဲ့တော့ကျွန်တော်နံပါတ်1ပါရဲ့လေအထုပ်ထဲကိုထည့်ရမယ်တော့ခံရမယ်အဲ့တော့တော့ခံရမယ်အထုပ်ထဲကိုထည့်ရမယ်စာတမ်းမဟုတ်ပေါ့ဗျာအဲ့တော့တော့ခံမယ်ဆိုတော့ကျွန်တော်ကဘန်ဒယ်တစ်ခုတည်ဆောက်လိုက်မယ်အထုပ် PU and DLE ဘန်ဒယ် PU and DLE ဘန်ဒယ် PDN x equal to new of PD လို့ပြောထားတာပဲ PD x equal to new PU and DLE ဘန်ဒယ် Okay ဒီဘန်ဒယ်ထဲမှာကျွန်တော်ကစာရအောင်ထည့်ပါလိမ့်နော်ဒါတော့ bd.postdir.sdr.pu post string စာရအောင်ထည့်မယ်လို့ကျွန်တော်ပြောလိုက်မယ်အဲ့မှာ key နဲ့ value ပေါ်လာတယ်ဒါဘာကိုပြောရလဲကျွန်တော်ပြောတဲ့စာရအောင်တော့ခတ်မယ်လို့ပြောတာနော်နောက်ဆိုကျွန်တော်ဂျန်လေးကောင်တွေကဂျားတွေကဖောက်ခွန်နေမှာဆိုလို့ကျွန်တော် key တီချာနဲ့ပေါ်လာဆိုတော့ key နဲ့စာရဖတ်လိုက်မယ်အော်တော့ခတ်လိုက်မယ်ပင်ပို့ခြင်းနဲ့စာရကဘာလဲ str လို့ okay ဒီလိုပို့လိုက်တာဗျာဒါပေမဲ့ကျွန်တော်အပေါ်မှာဒီမှာမရေးခြင်းလေအလွယ်လာရေးလို့ရတယ်တော့ကျွန်တော်ထားလိုက်ပါတော့မိတ်ဆွေတို့လောက်တော့နားလည်ပြီးကျွန်တော်တအားခဏလေးတအားဆောင်မလို့ဒီ trick တွေ trick တွေကြတာတွေလိုက်မလို့ပြီးတော့ဒီရှင်းရှင်းနဲ့နားလည်တော့အရင်ဆုံးအရေးကြီးတယ်။အဲ့တော့ဒီမှာလာပြီးတော့ကျွန်တော်စာသားကိုတော့ခတ်တယ်ပြီးတော့ဘန်ဒေးလေးကိုထည့်လိုက်တယ်။ပြီးတော့မှအဲ့ဒီဘန်ဒေးလေးကိုဘုရုကိုလမ်းပေးရမယ်ဘန်ဒေးကြီးကိုအင်တန်ကိုလမ်းပေးရမယ်လို့ကျွန်တော်ပြောတာအဲ့အထုပ်ကြီးကိုအဲ့တော့အထုပ်ကြီးကိုအင်တန်ကိုလမ်းပေးမယ်ဆိုတော့အင်တန်က i. ဆိုပြီးတော့ i လေးကို port extra ဆိုပြီးလမ်းထည့်ပေးမယ်။ port extra ဘန်ဒေးထည့်ရမယ်ဆိုတော့ pd ပေါ့ကျွန်တော်တို့အထုပ်ကိုလမ်းထည့်လိုက်တယ်အထုပ်က pd ကိုအဲ့ BD ထဲမှာကျွန်တော်စာရထည့်တာအဲ့စာအဲ့စာရပါတဲ့ BD ဆိုဘန်တဲ့အထုပ်ကြီးကိုမှကျွန်တော်က internet နဲ့ထည့်လိုက်ပြီးတော့မှ start activity ဆိုပြီးတော့ set activity စတင်မယ်ကြည့်ဒါပဲကျွန်တော်ကအဲ့ဒါဘာလဲ BSC ကို click နေလိုက်ရင်စာရယူထားတယ်ကျွန်တော်တို့ယူထားတဲ့စာရအောင်မှတော့ခတ်တယ်ဘန်တဲ့လေးကိုထည့်တယ်ဘန်တဲ့ကို internet ရောက်ထည့်တယ် internet ကိုစတင်တယ်လေးလို့လို့ပါမှာအဲ့ဒါဆိုရင်ဒီဘက်ကနေပြီး internet စတင်ပြီးတော့တန်ဖိုးပေးလိုက်ပြီးအဲ့ဒါကိုဒီဘက် get internet နေပြီးလှမ်းဖမ်းမယ်အဲ့ internet ကိုနော်အဲ့တော့ get data ဆိုတဲ့ class ကနေလမ်းဖမ်းလိုက်မယ်အဲ့တော့ဒီကောင် main နဲ့ကနေလမ်းပေးလိုက်တာဘယ်လိုလမ်းပေးရလဲ get data class ကိုလေနော်အဲ့တော့ get data class ကိုသွားပြီးတော့ကျွန်တော်စာသားလမ်းဖမ်းမယ်လမ်းဖမ်းမယ်ဆိုတော့ global variable ပဲတကူအော် local ပဲတိဆောက်လိုက်မယ်ရ local တိဆောက်လို့ရတယ်အဲ့တော့ string get string လို့ပြောလိုက်မယ်ကျွန်တော်ရလာတဲ့စာသားတန်ဖိုးလို့နော်အဲ့ကောင်ကိုကျွန်တော်ကတန်ဖိုးတစ်ခုတက်မှတ်မယ်မတက်မှတ်ပြီအပေါ်မှာကျွန်တော် bundle တစ်ခုတိဆောက်အောင်ပဲ view ID bundle btn is equal to ဒီကကျွန်တော်တို့တစ်ချက်ပြောခဲ့တော့ဘာလဲ intern ကဘန်ဒေးကိုယူသွားတယ်ပြီးရင်ဘန်ဒေးကိုချပေးရလို့ပြောတယ်လीเนาะအဲ့တော့ intern တွေကရမှာပေါ့ဘန်ဒေးကအဲ့တော့ get int ရဲ့ဒီ intern .get extra ပေါ့အဲ extra ဆိုဒီ extra ဘာကိုပြောလဲဆိုဘန်ဒေးကိုပြောမယ်ဆိုတွေ့လိမ့်မယ် get မှာဘန်ဒေး extra တယ်เนาะအဲ့တော့ဘန်ဒေးအဲ့ဘန်ဒေးတကူရလာအဲ့ဘန်ဒေးတွေရမှာကျွန်တော်တို့ကအထုပ်ကြီးကိုရလာဆိုအထုပ်ထဲကဘာကိုလိုချင်တာလဲအဲ့ဒီအန်ဒီအောင်စာသားလေးကိုလိုချင်တာဒါပေမဲ့စာသားကိုလိုချင်ကျွန်တော်စိတ်အောင် key လေးနဲ့ဖွင့်ယူပါတယ်အဲ့တော့ string ကိုရလိုက်ပြီး btn get string ဆိုပြီးစာသားကိုလမ်းဒါဆို key နဲ့ယူမှရမယ်ဆိုတော့ကျွန်တော်ပြီးခဲ့တဲ့ key ကကိုလာတော့ပေးလိုက်မယ်ဒါဆိုကျွန်တော်တို့ဟဲ့ဒီ tempo ကဘာကို reset ပေးမလဲဆိုတော့ဒီဘက်ထည့်ပြီးလိုက်တဲ့စာသား tempo ဖြစ်တဲ့ editor ဆေးရရလာတဲ့ str ကိုပေးလိုက်မယ်အဲ့ str မှာကျွန်တော်ကဟဲ့မှာ string value တစ်ခုဖြစ်နေတဲ့ကြီးညာလိုက်တယ်ပြီးရင်ကျွန်တော်တို့ရဲ့ဘယ်နေရာမှာပေါ်ပြပေးမလဲဆိုတော့တစ်ချက်ကြည့်လိုက်ရင်ဒီနေရာမှာပေါ့ဒီ latex နေရာမှာပေါ်ပြရမယ် latex က dv get data ဖြစ်တဲ့အတွက်ကြောင့်dv get data ပေါ့ to set tag လို့ကျွန်တော်ပြောလိုက်တယ်။အဲ dv gd get gd data dot set tag လို့ကျွန်တော်ပြောလိုက်မယ်။ဘာလို့လဲဆိုတော့ get string ဟိုဘက်ကရလာစာအတက်ပေါ့နော်။အခုအလုပ်ပြန်လာပြန်လာစမ်းအောင်လို့ကျွန်တော်စေးလိုက်မယ်။စေးပြီးတော့ဟိုဘက်ကိုတစ်ချက်သွားလိုက်မယ်ကျွန်တော်။စေးပြီးတော့တစ်ချက် run လိုက်မယ်ကျွန်တော်ဟိုဘက်ကိုတစ်ချက်သွားလိုက်မယ်ဖြစ်သွား။ run နေပြီခဏစောင့်ပေးရမယ်။ run နေတော့ကျွန်တော်နည်းနည်းပြန်ရှင်းပြမှာကျွန်တော်ကစာရတက်မှုလိုက်ယူတယ် pattern ကို click နေရင်ဒီလိုအစားတမ်းမို့ key နဲ့တော့နဲ့အုပ်တယ်ပြီးရင် band နဲ့ထည့်တယ် band ကအာ internet ထည့်တယ် intern ကိုစတင်တယ်ဒီဘက်ကကျတော့အဲ့ဒီ lamp ပေးလိုက်တဲ့ဒါ internet lamp ပေးတာမလား band ကြီးကိုအဲ့ lamp ပေးလိုက်တဲ့ intern ကိုအရင်ဆုံးဒီမှာလာပြီးတော့ get intern ဆိုပြီး intern ကိုဖမ်းတယ် internet မှာပါတဲ့ extra band ကိုဖမ်းတယ်ပြီးရင် band တစ်ခုအနေနဲ့တက်မှတ်ပေးတယ်အဲ့ဒီရလာတဲ့ band အထုပ်ကိုမှကျွန်တော်ကအဲ့ထုပ်တဲ့စာသားကိုလိုက်ယူတယ်တူရဲ့ key ကိုပေးပြီးလိုက်ယူတယ်ပြီးရင် string value တစ်ခုလည်းထည့်ထားတယ်ဒီမှာဟိုကဒီမှာ tv get data နဲ့ title ထဲမှာလာထည့်ပေးတယ်တကယ်တော့ဒီအားနည်းနည်းဟိုဘယ်လိုလဲတအား beginner တွေလုပ်တဲ့စနစ်ပါကျွန်တော်ကနည်းနည်းပြကျင်တာခက်တော်တော်လေးဘယ်လိုလဲ tricky ကြတဲ့ step ဒါပေမဲ့လုပ်တဲ့ပြလို့မကောင်းလေဘူးဒီလိုသွားမယ်ကျွန်တော်ကဟာမှာစာရတစ်ခုရေးမယ် WHT what အော်ခါမှာ what LAN GUG what language do you like လို့ပဲကျွန်တော်ပေးထားတယ်အဲ့
ပြီးတော့ start activity ကိုနှိမ့်လိုက်အောင် hover ကိုသွားမယ် သွားပြီးတော့ဒီက what language do you like ဆိုစာတော့ဒီမှာပေါ်ပြလိုက်မယ် ဒါကျွန်တော်လိုချင်တဲ့အချက်ကို on သွားပြီ ပြီးတော့ finish ကိုနှိမ့်ဒီဘက် class ကိုပြန်လာပါမယ်နော် အဲ့တော့လောလောဆယ်ကျွန်တော်ကဘာလို့လုပ်မလဲဒီမှာ java တို့ python တို့ c++ တို့ choose လုပ်ရင် dtv chooser ဆိုတဲ့ tag claim မှာစာတော့ပြောင်းအောင်လုပ်မယ်နော် အဲ့တော့ဒီဘက်ကိုပြန်သွားလိုက်ကြအောင် click နှိမ့်ရင်ဆိုတော့ဘာကို click နှိမ့်ရင်လဲ radio button ပေါ့နော် ဒီကောင်ဒီအားလုံး radio button ထဲမှာရှိခဲ့ကောင်းလीဆိုတော့အဲ့တော့ကျွန်တော် radio button တော့ set on check change list ဆန်တာတစ်ချက်ထားမယ် r g r o g r u p ထားပါဦး g r u p group dot set r g o u p ရဲ့ g o u p dot set on check change list ဆန်တာပြီးတော့ this lowercase class ကိုလာနာထောင်ထိုင်းထားလိုက်ဒါဆိုရင် radio button တွေကဘယ်တစ်ခုနှိမ့်တာလဲဆိုတော့ကျွန်တော်နားထောင်လာတယ်နော်နားထောင်ပြီးကျွန်တော်ဘာလုပ်ပြီးမှလဲ implement နဲ့ implement method တွေထည့်ပေးလိုက် implement method good အဲ့ဒီကောင်ကိုဖြတ်တာအာဘာတော့လောက်လိုက်တော့ကျွန်တော်ကတော့ဆက်အော်ရီဂျိုဂရုတော့ရောက်သွားတော့ဆောရီအဲ့တော့မှာလာပြီးဒီကောင်ကိုဖြတ်တာကျွန်တော်တို့မှာ if check ရဲ့ဆို check id ကိုပြီးတယ် check id ဆိုတာဒီ java id ကိုချက်တာလား python id ကိုချက်တာလား c++ id ကိုလားပေါ့ဗျာနော်ချက်ခံရတဲ့ကောင်ကို set ရမှာကျွန်တော်ကအဲ့တော့ if again မြန်မာ switch နဲ့ပဲဆက်လိုက်မှာပြန် ဒီတော့ keys.id.r/implement လို့တဲ့အဲ implement လုပ်တဲ့အတိုင်းကျွန်တော်ပါရမီတာတစ်ခုပေးတယ်ဒီခုက radio group တစ်ခုကကျွန်တော် id အဲ့ဒီ id ကချက်ခံလိုက်ရတဲ့ဒီမှာနှိမ့်ခံထားရတဲ့ဗီဒီယို button လေး id ပဲအဲ့တော့ကျွန်တော်က၃ခုတည်းတစ်ခုဖြစ်နိုင်တယ်ပေါ့ကျွန်တော်ကရန်ဆန်းရတာနော်ပြေးတက်ကတော့တည်တူပါနှိမ့်လိုက်တယ်ကျွန်တော်ကျွန်တော်၃ခုတည်းတစ်ခုနှိမ့်မယ်ဆိုတော့တစ်ခုယူရပါတယ်နော်အဲ့မှာကျွန်တော်
choose out of subtext dvch ကိုအစီအ choose out of set tsc text ဆိုပြီးတော့ကျွန်တော်ရဲ့အဲ java လို့ပြောင်းပေးလိုက်မယ်ပိုပြီးလောက်အောင် usage ကိုအစီ choose dv java လို့ပြောင်းပေးလိုက်မယ်ပြီးရင် dot ခံလိုက်မယ်အဲ့လိုပဲကျွန်တော်အောက်မှာလာပြီးတော့တကယ်လို့များပြည့်တက်ရွေးချယ်ခဲ့တဲ့so choose out dvch ကိုအစီ choose out of set တက်ပြည့်တက်ရွေးချယ်ခဲ့တဲ့ task ကbug radio group က python ဖြစ်နေခဲ့မယ်ဆိုရင် usage ကို sqpyd ဆိုတာ python လို့ကျွန်တော်ပြောလိုက်မယ်နောက်ပြည့်တက်ရွေးချယ်ခဲ့တဲ့radio group radio button c++ ဖြစ်နေတယ်ဆိုရင်ကျွန်တော်က setsc task တခါလေးစကားပြောရင်းနဲ့တင်ဟို gm မလို့ usage ကို sqcc++ ပေါ့လေ align one c++ okayကျွန်တော်ဒီမှာမှားအောင်ပဲတက်ကုန်းနဲ့မပိတ်ခဲ့လို့ကြည့်ရရဆိုကျွန်တော်ကဒီမှာပြေးတဲ့နှိပ်ခဲ့တဲ့ ID ပေါ်မူတည်ပြီးတော့ဘယ် ID ကိုနှိပ်လဲနှိပ်တဲ့ ID ပေါ်မူတည်ဒီကျွန်တော် reset တွေဖြည့်ပေးထားလိုက်တယ်အဲ့တော့ပြီးရင်တော့တစ်ချက်လုပ်ကြည့်လိုက်မယ်ကျွန်တော် save save ပြီးတော့ပြီးရင်လည်းလုပ်လိုက်မယ် emulator နဲ့ပဲ run မယ် message ကိုမြင်တောင်းလို့ဆောင်လိုက်ကြောင်းစကားပြောတာများသွားလို့ဒီနေ့ဟိုတုံငန်းလာ3ခုလုံးတပြိုင်တည်းလုံးလိုက်တော့စကားရေများလို့ပြောကြွလာပြီကျော်ကဒီမှာလာပြီတစ်ခုခုရိုက်ထည့်မယ် what dialogue okay ဒါတော့ what dialogue ဖြစ်မယ်ကျွန်တော် python ကိုယူလိုက်အောင်ပါ you choose python c++ ကိုယူရင် you choose c++ java ကိုယူချင် you choose javaစာတစ်ဖြည့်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 ပြောင်းလဲနေအောင်မိတ်ဆွေတွေ့ရလိမ့်မယ် good ကျွန်တော်တို့ကရှိကိုပြန်သွားခြင်းဘာမှမရှိပါဘူးအရာ okay ဒီတင်ကတော့လောက်ပဲကျွန်တော်နောက်တင်ကတော့ကျွန်တော်လက်ကျန်လေးတော့ရှင်းကြမယ်လက်ကျန်လေးရှင်းနေဆိုတော့ဒီမှာလာပြီးတော့ SAR တက်လို့လာလို့ okay